အားလုံးမင်္ဂလာပါရှင်မိုင်စတာမြန်မာရဲ့စေရုအကြောင်းအစီအစဉ်ကနေပြန်လည်တည်ဆူလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာပရိသတ်တွေအားလုံးနဲ့ရင်းနှီးပြီးတော့ထိုင်းနိုင်ငံရဲ့နာမည်ကျော်မင်းသမီးတူဖြစ်တဲ့ပန်ကိတ်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားပါမယ်နော်ထိုင်းသချင်းတွေဇလန်တွဲတွေကိုအယူမူကြိုက်နှစ်သက်တဲ့သူတွေအားလုံးကတော့ဒီမင်းသမီးလေးကအသေးကျော်ပ
ီစံနှုတ်လက်ဆောင်ရောက်လိုက်ပါစံနှုတ်ပေါ်ကူပွန်နံပါတ်နဲ့ကိုရေးချက်လက်ကိုဒူဂရိုမြန်မာမက်ဆန်ညာတို့ပေးပို့ပြီးစုစုကိကားတဲ့နေစီပြင်အချားဆူရီများကိုအပတ်စဉ်ကန့်ချူလိုက်ပါKoya 88 ခုနှစ်မေလ 29 ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မှာမှဖွားခဲ့တာဖြစ်ပါတယ်။အရက်မြင့်ကတော့၅ပေရှင်းလက်မခွဲရှိပြီးတော့အရက်မြင့်မြင့်နဲ့ဘော်ဒီလာတဲ့မီနီမီတူလည်းဖြစ်ပါတယ်နော်။ Pancake လို့ပဲအများစုကချစ်စနုခေါ်ကြပြီးတော့နာမည်အရင်းကတော့ Khemanit Jamikorn ဖြစ်ပါတယ်။အဲနာမည်အတန်ထုတ်ကိုတော့နည်းနည်းလေးနားလည်ပြပါနော်။2017ခုနှစ်က Kansas University ကနေကျောင်းပြီးထားပြီးတော့နောက်ထပ်တက္ကသိုလ်တစ်ခုကနေလည်းဘွဲ့တွေ Master Degree လည်းယူထားပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့အရန်ကိုထူးချွန်သူလည်းဖြစ်ပါတယ်2004ခုနှစ်ကထိုင်းစူပါမော်ဒယ်ပြိုင်ပွဲမှာအနိုင်ရရှိခဲ့ပါတယ်ဒါ့အပြင် Model of the World ဆိုတဲ့တရုတ်နိုင်ငံမှာကျင်းပတဲ့ပြိုင်ပွဲမှာလည်းဝင်နိုင်ရရှိခဲ့ပါသေးတယ်အဲဒီတော့ကဘန်ကိတ်ကအသက်16နှစ်ပဲရှိသေးရပါနော်လက်ချက်ခံလောက်ရတာကိုနှစ်သက်ပြီးတော့အမြဲလိုလိုခန္ဓာကိုယ်အလောက်ကိုထိန်းသိမ်းထားသူလည်းဖြစ်ပါတယ်အသက်19နှစ်မှာ Channel 7ရဲ့ဇာတ်လမ်းတွေတစ်ခုမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့အဲဒီနောက်ပိုင်း TV commercial တွေရိုက်ကူးခဲ့သလိုအနုပညာလှူရှာမှုတွေအများကြီးလုပ်ခဲ့ပါတယ်။လက်ရှိထိလည်းသူမရဲ့အနုပညာလှူရှာမှုတွေကိုမြင်တွေ့ရမှာဖြစ်ပါတယ်နော်။အချင်းရင်နဲ့ပတ်သက်လို့ရှာကြည့်သလောက်တော့အရာရှိသူနဲ့ဒိတ်နေတယ်လို့သိရပါတယ်။တခြားထူးထူးခြားခြား dating သတင်းတွေတော့မတွေ့ရပါဘူး။ဒါကတော့အနုပညာလောကမှာအကြသေးရက်တည်ပြီးတော့ထွန်းထွန်းစုတွေလည်းအများကြီးရရှိထားတဲ့ထိုင်းနိုင်ငံရဲ့တရုတ်ဆောင်တဲ့ model Pancake နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။ဒီစိန်တို့အကြောင်းနဲ့ပတ်သက်ပြီးတော့အမားလေးတွေပါသွားမယ်ဆိုလို့ရှင်လည်းသီးခံနားလည်ပေးပါလို့တောင်းဆိုချင်ပါတယ်။နောက်လာမယ့်စိန်တို့အကြောင်းအစီအစဉ်တွေမှာအများကြီးကြိုးစားပြီးတော့တင်ဆက်ပေးသွားပါအောင်မယ်။ Master မြန်မာရဲ့တရှိသူတွေအနေနဲ့ရောတခြားဘယ်နုပညာရှင်တွေရဲ့အကြောင်းကိုမျှဝေပေးရမလဲဆိုတာကိုအောက်မှာ comment ပေးခဲ့လို့ရပါတယ်။နောက်ဆက်စပ်မှာပြန်တွေ့ကြပါမယ်။ကျေးဇူးတင်ပါတယ်ရှင်။